ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကတော့ဒီတစ်ပတ်အတွင်းပေါ့လေတစ်ပတ်အတွင်းလောက်မှာကွင်းလေကစားမကိုမဖြစ်မနေရအောင်ခေါ်ယူသွားမယ်လို့ဆိုလိုက်တယ်ဆိုတော့အခုသူတို့ဒီရက်ပိုင်းမှာတောင်းလျှောက်ကွင်းလေကစားမတွေတောင်းလျှောက်ကြည့်နေရင်လည်း United ကကျွန်တော်တို့အခုလက်ရှိမှာအကြောင်းကိစ္စတွေကိုလည်းနည်းနည်းလေးဥတီနေတယ်ကလပ်ဘက်ကအခုမလုပ်နေလဲဆိုတော့သူတို့ဘက်ကအဓိက decision ကဘာလဲဆိုတော့ဒီဈေးကွက်ပိတ်ဖို့ကအချိန်လဲကြာတော့အခုဥကားဒီတယောက်တည်းအတွက်ပေးရမယ့်ပတ်စံတန်ဆိုင်ဘယ် option ကပို့ပြီးဈေးသက်သာမလဲဘယ်ကောင်က United တဲ့ပို့စုဖြစ်မလဲဘယ်ကစားမထွက်သွားရင်ဘယ်လိုအခြေအနေရှိမလဲဆိုပြီးသူတို့အားလုံးကိုတွားပြီးတော့ကြည့်နေတယ်ဆိုတော့ကျွန်တော်ကစားမအကုန်လုံးကိုသူတို့ခေါ်ချင်မှခေါ်မယ်ဟိုသူတို့ target တော့ထားတယ်ဒါပေမဲ့အခုတေးကြတာတော့သူတို့ Ravios ကိုမခေါ်တော့ဘူး Ravios ကိုမခေါ်တော့ဘူးဟိုစော်ပိုင်းတုန်းကသူတို့စိတ်ဝင်စားတဲ့ Joe Vermeij ဆိုတဲ့ကစားမအဒီအားမတွေလည်းမခေါ်တော့ဘူးအခုကစားမခေါ်မယ်ထဲမှာ3ယောက်ပဲရှိတော့တယ် Manchester United ကအဲ့ဒါကတော့အခုလက်ရှိမှာ Atlanta ရဲ့ Addison Brazil ရဲ့ Wesen 24နှစ်ရွယ်ကွင်းလေကစားမဖြစ်တဲ့ဒီ Addison ကို Man United ကတော်တော်သဘောကျတယ်နောက် Burnley ရဲ့ကွင်းလေကစားမ Center Back ကိုတော်တော်သဘောကျတယ်နောက်ပြီးတော့မှအခုလက်တလောပြောင်းရွှေ့အတွက်တောင်းလျှောက်စကားပြောနေတယ် Manuel Ugarte Ugarte ကလည်း United က United ဆိုပြီးဖြစ်နေတယ်အဲ့3ယောက်ပဲရှိတော့တယ်ကျန်တာတွေမရှိတော့ဘူးဆိုတော့ Man United ဘက်ကပြောင်းရွှေ့ချေးပေါ့လေသုံးမှုအတွက်ရောသူတို့ချိန်နေရတာပေါ့လေဘာလို့လဲဆိုတော့သူတို့ကမနေ့ကထက်ဆိုင်ငွေပို့သုံးလို့ရှင် FFP ပြဿနာကြီးလည်းဖြစ်မယ် PSR အခု PSR ဆိုရင် Leicester က pressure ဖြစ်နေပြီဒါပြီးခဲ့တဲ့တုန်းက Chelsea ရှိတယ် Man City ရှိတယ် Everton ရှိတယ်ဆိုတော့အခုလောလောဆယ်မှာ United ကလည်းဘာမှအမားမခံတဲ့အချိန်မှာကလပ်ဘက်ကအခုဈေးတက်တက်တာနဲ့အခုဒီအောင်ကိုလည်းသူတို့မခေါ်တော့ကြောင်းဆုံးဖြတ်လိုက်ပြီဆိုတော့ Funky ဒီအောင်မရောက်တော့ဘူးဒါအခုကျွန်တော်သိထားတဲ့အထက်မှာဒီအောင်မရောက်တော့ဘူးဒါဘယ်လိုပြောမလဲဆိုတော့တခြားကစားမတွေရှိတယ်အဲ့ထက်မှာကျွန်တော်အခုလောဆယ်မှာ3ယောက်ပဲရှိတော့တယ်ဒီအောင်မရောက်တော့ဘူးဟို Adrian Rabiot မရောက်တော့ဘူး Joe Vermeij မရောက်တော့ဘူးသူတို့လိုချင်တဲ့ကစားမ Superman တိကအစိုးရတဲ့သူတို့လက်လျှော့ထားသူဖြစ်တယ်အဲ့နေရာမှာဒီအခုလောလောဆယ်မှာ United ကဘာလဲဆိုတော့ဒီကျွန်တော်ခုနပြောတဲ့ထဲကကစားမကြီးတဲမှာ Ugarte ရဲ့ Center Back ရဲ့ပြီးတော့မှအခုလက်ရှိအနေထားရသူတို့လိုချင်တဲ့ကစားမကြီးတဲမှာ Addison ပေါ့လေဒီ Addison ကတော့ Atlanta ကတောင်းပဲ50တန်းလောက်တော့ United ပေးရနိုင်တယ်အဲ့50တန်းကို Man United ကပေးသင့်မပေးသင့်အောင်သူတို့စဉ်းစားနေတာ Edison အတွက်50တန်းဟာသူတို့အတွက်လုံလောက်ပါမလားနောက်တစ်ခါကျွန်တော်အမြဲပြောလို့ပေါ့လေ United ကကစားမထုတ်ကိုထုတ်ရမှာကစားမမထုတ်ရင်မရဘူး Christian Eriksen တနှစ်ပဲကြံနေထွက်ရတော့မယ် Scott McTominay ကိုထုတ်ဖို့လုပ်နေတယ်အဲ့ကစားမနှစ်ယောက်ထွက်သွားခဲ့ရင်သူတို့တော်တော်လေးကွင်းလယ်မှာဖြည့်လို့ရပြီ Casemiro ကလာစားကြောင့်သူထုတ်လို့မရဘူးမရတဲ့အတွက်ကြောင့်အခုလောလောဆယ်နေထား Manchester United ကပေါင်50တန်းတန်ကြီးရှိတယ် Edison ကိုတွားရောက်ဆွေးနွေးခဲ့တဲ့အကြောင်းလာကစတာတယ်လိုစပေါ့နဲ့ဖုတ်ဘောအီတာလီယာကပေါ်ပြထားတယ်။တခါပေါင်တန်း30ဈေးသတ်မှတ်ထားတဲ့နော်ဝေးကွင်းလေကစားမစန်တာဘက်ဒါဘန်လီသိန်းရဲ့ကွင်းလေကစားမကိုလည်းတွားရောက်ဆွေးနွေးပြီးစကားပြောထားတယ်။ဒီစားမကို United က20နဲ့အစိတ်တက်ပိုးမပေးခြင်းဘူး။လာစားတောင်တသိန်းလောက်ပေးမယ်ဆိုပြီး United ကမလုံးပေး offer ထားတယ်။ဒါပေမဲ့ Ugarte ကတော့ United မှာ United ကိုပဲပြောင်းမယ်လို့ပြောထားတဲ့အကြောင်း Paris Saint-Germain နဲ့လည်းသူတို့ညှိနေတယ်။အဓိကစန်ချိုပြောင်းရွှေ့ကိုပါဝင်ပတ်သက်ဖို့က PSG ကဟို Rans ကပြင်သစ်ကစားမဒိုဟူ Desire ဒိုဟူဆိုတဲ့ခြေတိတ်လေးကိုခေါ်လိုက်တော့စန်ချိုမရောက်တော့ဘူး။အဲ့အဲ့ဒါကြောင့်လေသူတို့နည်းနည်းတော့ခတ်သွားတယ်။ဒါသူတို့နည်းနည်းခတ်သွားတယ်။တကယ်လို့ဆန်ချိုထုတ်နိုင်သူတို့အများကြီးပိုကောင်းတယ်။ဒါပေမဲ့အဲ့ဒါထုတ်လို့မရတော့ဆန်ချိုကဒီတိုင်းဆိုရင်အသင်းမှာဆက်ရှိသွားနိုင်မယ့်အခြေအနေမှာ Manchester United ကအခုလောလောဆယ်မှာ Ugarte အပြောင်းအရွှေ့ကိုသူတို့ငွေသားကြီးပဲသွားရမယ်။ပထမတော့ဆန်ချိုနဲ့သူတို့ swap deal ဒီပိုင်းလုပ်နိုင်တယ်။ဆိုတော့ Ugarte က possibility ရဖြစ်နိုင်ကြအကောင်းဆုံးဖြစ်နေစေဖြစ်ပေမဲ့ဒါ alternative option တွေကိုကြည့်တယ်ဒါပေမဲ့သူတို့ဈေးမကြည့်အောင် patient အရန်ဖြစ်ပြီးတော့ဖြည်းဖြည်းချင်းပဲလုပ်တယ်ပြောချင်တာအရန်လိုချင်တယ်လို့ပြရင် PSG ကဈေးတင်မယ် Atlanta ကဈေးတင်မယ် Burnley ကဈေးတင်မှာဆိုသူတို့မယုံမရှိလဲပြဿနာမရှိပါဘူးဆိုတော့ပုံစံမျိုးနဲ့ပဲရအောင်ကြည့်တယ်သဘောဖြစ်ပြီးတော့ဒီ3ယောက်ထဲကတစ်ယောက်ရဖို့များတယ်Edison ကတော့ United ပြည်သက်ပူကြိုက်မှာပေါ့လေဒါပေမဲ့ Ugarte ကလည်းလူငယ်ပဲ24ဒီ Center Back ကတော့ကျွန်တော်တို့မကြိုက်ဘူးဒါဘယ်လိုမြင်ကြလဲဒါ Man United ကအခုအသေးအံလိုက်နေတဲ့3ယောက်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်